Techno နဲ့ Free Fire နဲ့ collaboration လောက်ထားတယ်။ Techno Pova 5ဖုန်းလေးကကျွန်တော်လက်ထဲကိုယူ ጀም နေပါပြီ။အဲ့တော့ကျွန်တော်တို့အတူ unboxing လေးအရင်လုပ်ကြရအောင်ဗျာ။ဟုတ်ပြီ။အဲ့တော့ဒီ Pova 5ဖုန်းလေးရဲ့ဘူးကိုကြည့်မယ်ဆိုရင်ဗျာတမှုထူးခြားမှုလေးတွေတွေ့ရလိမ့်မယ်။အဲ့ဒါဘာလဲဆိုတော့ Free Fire နဲ့ collaboration လုပ်ထားចောင်းကိုမြင်ตาစေရအတွက်ဒီမှာမြင်ရမှာခြင်းねအားလုံး Free Fire ဆိုရင်စားစားလေးပါတယ်ယူအာရောမှာဘေးမှာဆိုလို့ရှိရင် Power 5ဆိုပြီးတော့ရေးထားပေးတယ်အဲ့ဒါအပြင်ဘုံမှာကျွန်တော်တို့ဒီဘက်မှာကြည့်လိုက်မယ်ဆိုရင်လေ Free Fire Style လေးကို File လေးကိုရာစီအောင်လဲထည့်ထားပေးတာတွေ့ရတယ်အောက်မှာဆိုရင်တော့256 GB ပါတယ် Drone ပြီးရင်8 GB + 8 GB External RAM ចောင်းလဲထည့်သွင်းရေးထားပေးတာကိုတွေ့ရပါတယ်ဒါအပြင်ဘုံတော့ကျွန်တော်တို့ဒီမှာ Free Fire ရဲ့ QR code လေးတောင်ပါသေးတယ်ဒီမှာတော့ Techno brand ထုတ်ចောင်းတည်အောင် Techno လို့ရေးထားတယ်အားလုံးទូចាတာလေးတစ်ခုတွေ့မှတင်းတယ်ဒီဖုန်းရဲ့ဘူးက သားမဖုံးဘူးတွေနဲ့မတူဘဲနဲ့အဲ့ဒါဘာဖြစ်နေလဲဆိုတော့ triangle 180 degree triangle style ဖြစ်နေပါတယ်။အဲ့တော့180 degree triangle style လေးဖြစ်နေဆိုတော့ကျွန်တော်တို့လည်းဒါစိတ်ဝင်စားစရာကောင်းနေပြီပေါ့နော်။အဲ့တော့ unboxing နေရင်လို့မယ်။ဒီနောက်မှာမှာတော့ specification တွေကြီးတာအဲ့ဒါတော့ပြီးတော့မှကျွန်တော်တို့တို့ကြည့်ဖို့မယ်။အဲ့တော့ဖုံးကိုအရင်ဖောက်မယ်။အဲ့တော့ triangle ဆိုတော့လေ triangle sheet အတိုင်းပဲကျွန်တော်ဖောက်လိုက်ပါမယ်။อืมဖုံးဘူးဖောက်တာလည်းနည်းနည်းပါအမှားတော့ ไปครึ่นลุบไปจ๋าบ่าบ่เนาะอ่อเนาะจเนาะโลเล่ผ่อไลไปอ่อผ่อไลไปဆိုတော့အကုန်ဖြီးไลပါတော့မယ်ဗျာရှုပ်တယ် plastic တွေကုန်လုံးကိုဖြီးไลတော့မယ်အဲ့တော့အခုကျွန်တော်ผ่อไลပြီးွားတဲ့ချိန်မှာပေါ့เนาะဒီလိုမျိုးလေးဖုံးမှုကထုတ်ပါမှာရှင်တယ်အဲဒီလိုမျိုးတွန်းထုတ်ပါမှာလာမသိဟုတ်တယ်တွန်းထုတ်လဲရတယ်ထုတ်ဖွယ်နဲ့အပတ်ကိုခွာလဲရတယ်အဲ့တော့မြေမြို့ပေါ့เนาะကျွန်တော်တော့တွန်းထုတ်လိုက်နေ အဲ့ကျွန်တော်တုံးထုတ်လိုက်တဲ့အခါမှာအထုံးဆံတိုင်းမဲ့ပိုဗာဆိုရဲစာသားလေးနဲ့သူ5ဆိုရဲစာသားလေးကိုရေးထားတယ်ဒီမှာပါပြီးရင်ဘေးမှာတော့ Techno ဆိုရဲစီတ္တစိတ်လေးပါတယ်ဗောနော်အဲ့ဒီစီတ္တစိတ်လေးနဲ့တူတူဖြွင့်ရမယ်ဒီမှာဒီစီစိိတ်ဒီပါတယ်အဲ့တော့စီတ္တစိတ်လေးကိုကျွန်တော်ခွာမယ်ဟုတ်ပြီကျွန်တော်တို့ဖွင့်လိုက်တာနဲ့အရင်ဆုံးမြင်ရတာက Pova ဆိုပြီးတော့ Pova 5ဖုန်းလေးကိုဓာတာရတယ် specification လေးရေးထားတယ်ဒီမှာတော့စိမ့်ကြက်သားလေးပါတယ် အဲ့ဖုန်းကိုအရင်ထုတ်လိုက်မယ်ပြီးတော့မှဖုန်းထဲအောင်ဆက်သွွားမှာပေါ့နော်ဖုန်းကတော့ဒါဒီနေ့တော့အများကြီးပြောင်းရမယ့်အကြောင်းလေးဖြစ်နေတာပေါ့အဲ့တော့ကျွန်တော်တို့ဒီမှာဆက်ပြီးတော့နှက်မယ်နှက်လိုက်တဲ့ခါမှာဒီမှာ gift code လေးပါတယ်12 plus 1 warranty ဆိုပြီး technology ထုံးစံတတိုင်းဖုန်းလေးအားလုံးကို73လ warranty ပေးပါတယ်ဆိုတော့စပါလေးင်းရတော့ကျွန်တော်တို့အဲ့အတွက်ဒီမှာ sticker လေးတွေပါတယ် skin လေးတွေပေါ့နော် sticker လေးတွေဒါလေးကြီးရလေတော်လီမိုက်တယ်ကျွန်တော်တို့ဒါကဲလို့ရတယ်အဲ့တော့ ဒီမှာဆိုလို့ရှိရင်ဒါကျွန်တော်အများအမ်းမဖတ်တဲ့ဘာညာဘာညာကြီးတာတက်ကနိုဆာရွက်ဒီအဲ့တော့ဒါတွေကိုပေးมาထားမယ်အဲ့တော့ဒီဖုန်းနဲ့ပတ်သက်တာဆိုရင်ဒီမှာစက်ကြည့်မယ်ဆိုရင်ဖုန်းရဲ့ဆီလီကွန်ကာဗာပါမယ်45ဝက်တောင်ပါတယ်ဒါဖတ်ခြာချင်းပါတယ်အဲ့ဒါအပြင်ကိုမှာဒီမှာတက်ကနိုဗျာအခုထိအရန်ချုပ်ဘုကောင်းတာတစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့3.5မီလီမီတာแจ็คနဲ့နက်ချက်တွေကိုအခုဒီထဲဆွန်းပေးနေဆဲပဲဖြစ်ပါတယ်အဲ့တခုကတော့အရန်မိုက်ပါတယ်ဘွနော် အဲ့တော့ဒါလေးကတော့ဒီတော့မှပဲလောက်တော့မယ်ထားလိုက်ဦးမယ်ပြီးရင်ဒီမှာကတော့ adapter ဒီမှာကတော့ type c ကြိုးလေးပေါ့နော် 45w ဖြစ်သွားတာနဲ့ဤသူ techno ကလည်းဒီချာကြူးဆိုင်ပါတယ်ကြိုးလုံးကြီးကလည်းလည်းနေလေးထူလာပြီအဲ့တော့ quality လားလေခြင်ရတာတော့အစအသွင့်ရင်တော့ဘယ်လိုလဲဆိုတာကျွန်တော်စစောက်ကြည့်ရမယ်အဲ့တော့ဒါကတော့ဖုန်းဘူးထဲမှာပါတာအကုန်ပဲဘူးပုံစံကတော့ triangle လောက်ထားရတဲ့အတွက်ဘေးစောင်းလေးဖြန့်ရတဲ့နေရာမှာပါဝါရတယ်ပေါ့နော်ကြည့်နေတဲ့သူတွေအားလုံးလည်းညင်ကြရမယ်လို့ကျွန်တော်အနေနဲ့ထင်ပါတယ် အဲ့တော့ကျွန်တော်ဖုံးဘူးလေးကိုတော့ရောသေးထားလိုက်ပါဦးမယ်ဒီမှာစင်ကြတာเนาะကျွန်တော်တည်တဲ့တော့ထုတ်မပြတော့အောင်အဲ့တော့ဖုံးဘူးလေးကတော့ထုတ်ပြီးသွားပြီဆိုတော့ဒါအုပ်နေတာသူသွားပါဗျာအဲ့တော့ဒီနေ့ဗီဒီယိုရဲ့အမြင်သာကြီးဖြစ်တဲ့ Techno Pova Phone လေးကိုထုတ်မယ်ပေါ်တော့မထုတ်ခင်ဒီမှာရေးထားတဲ့ specification တွေကိုကျွန်တော်နည်းနည်းလေးအရင်ဖတ်ပြမယ်။အဲ့ဒါဘာတွေလဲဆိုတော့ 6000mAh ရှိတဲ့ battery ရဲ့ 6000mAh ကတော့လုံးဝ strong ဖြစ်တဲ့ battery လို့ပြောလို့ရရတယ်။ပြင် 45W smart charge လို့ရေးထားတယ်။ပြင် 956GB A+8GB extended RAM လို့ရေးထားပါတယ်။6.78 inch ရှိတဲ့ FHD+ display ပါတယ်။အဲ့ဒါပြင် 120Hz refresh rate လည်းပါပါသေးတယ်။ မျက်စက်အနေနဲ့ကတော့ MediaTek Helio G88 720nm မျက်စက်ကိုတုံးလာတယ်။ကင်မရာအနေနဲ့ကတော့50 megapixels AI ကင်မရာနဲ့ပေါ့နော်။အဲ့တော့ကျွန်တော်တို့ဖုန်းလေးကိုထုတ်ပါမယ်။အဲ့တော့ဒါလေးတွေလည်းခွာလိုက်ပါဦးမယ်။ဖုန်းရဲ့ဒီဇိုင်းကိုကြည့်လိုက်တာနဲ့ကျွန်တော်တို့သိတာရတယ်။ဘာလဲဆိုတော့လေ၊ကေအော့အထူပြုတ်တဲ့ဖုန်းတစ်လုံးဖြစ်တယ်ဆိုတာသိတာပါပဲ။ဒီဇိုင်းကိုကြည့်လိုက်ပါ။အလုံးမြန်ရမယ်ထင်တယ်။ ပုံးရဲ့ဒီဇိုင်း ਆ ဆိုလို့ရှိရင်လုံးဝဒါဂိမ်းမင်းဆဆန်ကိုစားပြူရတဲ့ဒီဇိုင်းဆိုပြီးတော့ကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့ဘေးပေါောင်တွေကတော့နည်းနည်းလေးတော့ပုံစံရတော့ပေါ်စားလေးနည်းနည်းဆန်တယ်လက်ဝေးလေးတွေတော့ထင်တယ်အဲ့တော့ဒီဘက်မှာဆိုလို့ရှိရင်တော့ center ရှိမယ်ဘောဘက်မှာကတော့ speaker ဘောက်တစ်ပေါက်ပါတယ်အဘေးဘက်မှာဆိုလို့ရှိရင် power button volume button ပါမယ်အောက်မှာကတော့ type C အသွင်းနဲ့ပေါ့ရ ဝန္တာသေးရက်ကုရှိတာတော့ driver 5mm ကြာကုတိပါသေးတယ်ဒီဘက်မှာ speaker ဖြစ်ပါတယ်အဲ့တော့ phone ကို set up လေးလုပ်ပါမယ်ဒီ phone ဟာဆိုလို့ရှိရင်ဗျအဲ battery အပြင် 6000mAh တောင်ပါတာဆိုတော့လက်မကန်ရတော့နှိမ့်ကြီးတော်တော်လေးလေးတယ်မသိရင်လူများရိုက်တော့မလားလူတော်ထင်ရရပေါ့နော် phone ရဲ့အလေးချိန်ကတော့လေးတယ်ဒါလည်း battery များလာတာပေါ့ပေါ့နော်အဲ့တော့အခုကျွန်တော်ကြီးကြီးလိုက်တော့ punch hole display လေးနဲ့ဖြစ်နေတယ် punch hole နဲ့ကတော့ mic ပဲပေါ့နော်အလေမှာ punch hole လေးပါတာအချက်ကတော့မစိုးဘူးကျွန်တော်တို့လည်းဘာလို့မျိုး punch hole တော့ကြိုက်တယ် ဖုန်းကိုပြလိုက်တာနဲ့ high os တက်တဲ့နဲ့လာတာအဲ့ဒါပြောင်းသွားကျွန်တော်တို့မြင်ရလိမ့်မယ်အဲ free fire နဲ့ collaboration ထုတ်ထားမှသိတာအောင်ပါတော့ wallpaper အစ app icon တွေကအစ feature လေးပုံပေါ်လာတာကိုတွေ့ရတယ် camera နဲ့ကိုကျွန်တော်အရင်ဝင်ကြည့်မယ်လက်ရှိဆန်းလို့ရတာလေ camera ပဲဆန်းလို့ရအောင်ပါတော့ဒီက camera လည်းအသေးစိတ်တော့မဟုတ်ဘူးလောလောထဲတော့ဆန်းလို့ရမှာအဲ့တော့ selfie လေးပဲအရင်ဆန်းကြည့်မယ် selfie တပုံလောက် selfie မှာလေးကျွန်တော် technofone တွေမှာပါလေးရှိတဲ့ အဲမိရတော့ပါသေးပဲဗျာ selfi မှာ flash light ပါတယ်အဲ့ဒါတက်နိုရဲ့ထုံးစံပဲအဲ့စကတော့ကျွန်တော်နေတော့တော်တော်လေးကြိုက်တယ်။အဲ့ selfi မှာ flash light ပါတာတော့မိုက်တာမရှိဘူးလို့ကျွန်တော်နေနဲ့မြင်နေပါတော့ဒါလည်းကျွန်တော်ရဲ့ယူဆချက်။အဲ့တော့နောက်တစ်ချက်နေနဲ့ကျွန်တော်တို့ထပ်ပြီးတော့စမ်းမယ်။အဲ့ဒါကဒီဖုန်းမှာဘာတွေပါလဲပေါ့ဗျာ။ကင်မရာနဲ့ပတ်သက်လို့ရှိရင်အဲ့ကင်မရာနဲ့ပတ်သက်လို့ရှိရင် portrait ရိုက်လို့ရမယ်။ video ပိုင်းပါမယ်။ video နေနဲ့ကတော့ဒီဖုန်းမှာ selfi ဆိုလို့ရှိရင် 2K အထိရိုက်လို့ရတယ်။30 frame per second နဲ့အဲအရှိဘက် real camera ဆိုလို့ရှိရင်လေ 2K 30 frame per second ရရတယ် 4K တ er ော့ရိုက်လို့မရဘူးအဲ့ဒါတော့စိတ်မကောင်းစရာတခုအဲ့တော့ဒီဖုန်းမှာ wide angle camera တော့မပါဘူးအဲ့တော့ zoom ကတော့ digital zoom up to 8 10x ဆိုလို့ရရတယ်အဲ့တော့ main camera ကတော့50 megapixel main camera ပေါ့နော်အဲ့တော့ camera ဘိုင်းဆိုင်ရာရတော့အဲ့လိုလေးပါတယ်အဲ night mode တဲ့လေ super night ဆိုတဲ့ mode လေးလည်းပါတယ်ဆိုတော့ဒါကတော်တော်လေးမိုက်တယ်ဒါအပြင်ဗျ sky shop ဆိုတဲ့ mode တွေတွေးရတယ်အဲ့ဒါအပြင်က document တွေရိုက်ဖို့ mode တွေပါလာတယ် အဲတော်လေးတော့ ሙ လေးကတော့ဆုံးလင်းလာပြီလို့တော့ကျွန်တော်နေပြောလိုက်ရတယ်။ဖလင်ရိုက်ဖို့တော့ဆိုလို့ရှင်လဲဖလင်ဆဆန် ሙ လေးတွေလည်းထည့်သွင်းပေးထားတာကိုတွေ့ရတယ်။အဲ့တော့ဒီဖုန်းက MediaTek Helio G99 SOC နဲ့လာတာဆိုတော့တို့ပြောထားတဲ့ Free Fire နဲ့ကောဘလို့နေသားမှရှိလဲ။နောက်ထပ်ကြစိတ်ချနေမှုပေးနိုင်မလဲ။အားရစရာကောင်းမကောင်းဆိုတာကတော့ကျွန်တော်တို့ဆက်လက်ပြီးတော့ဖူရီမှာဆောက်ကြည့်ရမှာပေါ့နော်။ လက်ရှိဒီဖုန်းမိတ်ဆက်ထားတဲ့ဈေးနှုန်းကတော့ reasonable ဖြစ်တဲ့ price list တဲ့မှာပါတယ် price list နဲ့မှာပါတယ်လို့တော့ကျွန်တော်နေနေတော့မြင်မိတယ်ဈေးနှုန်းအပြစ်ဆိုလို့ရှိရင်တိတ်မစိုးဘူး၅သိန်းတောင်မကျော်ဘူးဘောနော်အဲ့တော့ဖုန်းရဲ့ design ပိုင်းအပြစ်ဆိုရင်လည်းအားရခြင်းတစ်ပွဲကောင်းတဲ့ဖုန်းတစ်လုံးအနေနဲ့ရှိနေတယ်လို့တော့ပြောရင်းနဲ့နှုတ်ဆက်ခြင်းမပါတယ်ဒီနေ့ video ကတော့ကျွန်တော် Techno Pova 5ဖုန်းလေးကို unboxing နဲ့ first impression video လေးတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဒီ video သုံးတိကြည့်ရှုပေးတဲ့သူအားလုံးကျေးဇူးတင်ပါတယ်ကျွန်တော် rotation review page ကတထူးနိုင်မှာဖြစ်ပါတယ်ဒီ video ကြိုက်လို့ရှင့်လဲ Like and share လောဝင်နိုင်ပါတယ်နောက်ထပ်မှာတက်တွေ့ကြအောင်အားလုံးပဲတက်တာပါ